Hello, my name is Lava. For some reason, we are planning to solve a question. Today, my Omega, Sibia Hene, Ata Hene, Masanza Naneve, Kazon Chensaligo, Josadi Barino, Adaligo, the Nijano, Lavio, Yawi Biala, Concha Leda Tabio, the Mesa Mene, Hene de Quabano. Patama Uzo, Miga, Kazonia Kalidio, and Nero Ridi, Livare, Malu Lilis or Kazonia Gap, the Yogazoma Hotel to Tamaludima, Sikazo, Tom Butaraba, the Yogazoma Taro, D. Tama, neighbor to Tatamolo, Tao Shianu, the Yokazongo, Tom Butara Pare. Nero Ridi, Chapito of Solutionino, Chilego, Sateme. ဒီလိုရှိရင်တော့ကစုံရကလေးတွေကိုထည့်ပြီးတော့ငါးမိနစ်ခန့်တော့ရေစင်ကားပေးပါတယ်ကစုံထဲမှာရှိသမျှပုံမွှားတွေကိုထွက်စေဖို့အတွက်ပေါ့နော်ကစုံကြော်ရနေရာမှာအနက်မွေးဖို့အတွက်ကိုချက်သွုံဖြူလေးတွေကိုတပြားရိုက်ပြီးတော့တိတ်တိတ်လေးတွေလုံးလုံးစင်ပေးထားပါတယ် ပြည့်ပြီးအနီလေးတွေကိုအညာချွေထားပါမယ်ပြီးရင်တော့ထောင်းရလွယ်အောင်လို့ဓာတ်နဲ့အနီတော်လေးတွေလှည့်ဖြတ်ပေးပါမယ် ပြီးရင်တော့နည်းနည်းလေးညက်အောင်လို့မိကထောင်းမိခဲ့ပါတယ်။ဒါမှသူ့ရဲ့အဆက်အရသာလေးကကစုံချင်းစက်ထဲမှာပုံမှာပေါ့နော်။တေဟုတ်ကိုမိပူပေးမယ်။တေဟုတ်ပူလာလို့ရှိရင်စီထည့်မယ်။စီထည့်ပြီးတော့လို့ရှိရင်ချက်ချင်းကစုံရကိုတမ်းမကျော်ပါဘူးနော်။တေဟုတ်ရဲ့စီတော်တော်လေးပူတော့မှကစုံရကိုထည့်လိုက်မယ်။အဲဒီခါကျမှကစုံလေးကစိမ့်စိမ့်လေးရမှာပေါ့နော်။ ပြီးရင်တော့အရသာမုံစထည့်ပါမယ်နော်ခေယူစီထည့်မယ်ချက်သားမုံထည့်မယ်အချိုရတာအတွက်တကြားကိုအသုံးပြုပါမယ် ရေလိုချင်တဲ့အတွက်ကြောင့်မို့လို့မိကရှင်ွေးလေးကိုနှဆုံးလာအောင်ထည့်ပါတယ်ဒီညမှာရေလိုချင်တဲ့ဆိုလို့ရှိရင်နောက်ဆုံးမှာကော်ရီလေးဖြန်းပေးနိုင်ပါတယ်เนาะပြီးရင်တော့ချက်သွုံဖြူလေးအပေါ်ကနေပြီးတော့ဟိုလိုက်ပါမယ်ချက်သွုံဖြူလေးထည့်လိုက်တဲ့အခါမှာသူ့ရဲ့ဝေးလာတဲ့အနံ့လေးကပေါ့နော်ဘာနိုင်မှမတူဘူးဒီနေရာမှာပြောချင်တာအရှင်မအများစုတာပေါ့နော်ကစွင်းရဲ့ကြော်တဲ့အခါမျိုးကြလို့ရှ
ဒီကြောင်ကိုအသုံးပြုခဲ့ပါတယ်တကယ်လို့အိမ်မှာရှောက်ရည်ကုန်ရတဲ့အတွက်ကြောင့်မို့လို့ဗီနီဂါကိုအသုံးပြုခဲ့ပါတယ်တကယ်လို့အိမ်မှာရှောက်ရည်ရှိရဆိုလို့ရှိရင်ရှောက်ရည်ကိုအသုံးပြုခဲ့ပါလို့ရှောက်ရည် ready made bully တွေ
ကုန်းဆောင်ဆိုင်မှာရောင်းပါတယ်เนาะအိတ်ဟာလေးကိုဝယ်ပြီးတော့အသုံးပြုပါရှင်ဒါဆိုလို့ရှင်ရေเนาะမိရဲ့ကစုံချက်ချက်ကြော်လေးကပြီးတော့ပါပြီပေါ့เนาะတကယ်ကိုအများသားလေးရှိပါတယ်ထမင်းလေးတော်တော်လေးစားမင်းခဲ့ပါတယ်တကယ်ကျွန်တော်လည်းလိုက်ပြီးတော့ချက်စားကြည့်ပါเนาะမိရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ဖို့မမေ့နိုင်ဘူးเนาะဗီဒီယိုလေးတွေကိုလည်းကြိုက်တယ်ဆိုလို့ရှင်like လေးတွေပေးခဲ